မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူရီရီသေးရေးသားထားတဲ့ရတနာတတရှင်ကြောက်မိကြောင်ကြီးဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနာဆင်ပေးကြပါအောင်ရှင်တမားတို့ရဲ့မြန်မာနိုင်ငံတွင်းမှာထူးခြားဆန်းကျက်တဲ့ဖြစ်ရပ်တွေများစွာရှိတယ်။တဘာဝတရားရဲ့လမ်းကြောင်းတစ်ခုမှာခွဲထွက်တဲ့ထူးခြားသောဖြစ်ရပ်တွေအနက်လှိုင်မြစ်တစ်ဖက်ကရှိအေဂျန်သောရွက်တရွာမှာဖြစ်ပွားခဲ့တယ်။ဒီရဖြစ်ရပ်တစ်ခုကိုကျမမနှင်ဝေတို့အုပ်စုတိုက်ဆိုင်စွာတည်ခွင့်ရတယ်။ကျမမနှင်ဝေကတက္ကသိုလ်ကျောင်းသူတစ်ယောက်ဖြစ်ပြီးကျောင်းပိတ်ချိန်မှာတငယ်ချင်းဖြစ်တဲ့မတ်ထာအေးနေထိုင်တဲ့လှိုင်မြစ်တစ်ဖက်ကရှိအေတရာရွာကိုအလဲပတ်လိုက်ပါခဲ့တယ်။ထိုနေရာထိုဒေသကိုမရောက်ဘူးသူကျမတို့ချုပ်ခင်လေးမြောက်ကြည့်ရတာရှင်ထဲမှာအေးချမ်းနေ။ညနေဆောင်ချိန်မှာမထာအေးနဲ့ကျမတို့ရွာဦးစီးကိုလမ်းလျှောက်ထွက်တယ်။ရွာဦးကမြစ်ကွက်အနီးမှာရှိလို့ရွာဦးစီးတီတော်မှာမြစ်ပြင့်ကျပြပြနဲ့တကယ်ကိုမတင့်တယ်တဲ့။စီရီတော်နဲ့နီလာလေးစီရီတော်ရဲ့ဆောင်းတန်းတော်မိကြောင်နှစ်ကောင်ရုပ်ထုတရံကိုမတဲမကွဲတွေ့ရတယ်။မတဲမကွဲတွေ့ရပေတော့လေမိကြောင်ရဲ့ကြောကုန်းထက်မှာတတလူလူတရံကိုလှန့်တွေ့ရတယ်။ဒီရုပ်ထုကိုကြည့်မိတာနဲ့ကျမစိတ်ကိုလွန်စွာမှဆွဲဆောက်နိုင်တယ်။ကျမစိတ်ထဲမှာဘလို့ဖြစ်လဲမသိဘူး။ထိုရုပ်ထုကိုမမိတ်မတုတ်ကြည့်ပြီးခြိလှမ်းများကိုတီလိုဥတီပြီးတရွေ့ရွေ့လှန်လာတယ်။အသည့်စိတ်တွေလေမှလွင့်ပါသွားသည်အလားပဲတစုံတရာရဲ့ညှို့တိုက်ရပတ်သလိုခြိလန်းတွေကအလိုလိုလှမ်းနေမိတယ်တခြားသူများနဲ့တငယ်ချင်းမထာအေးမှာထူးခြားစွာပြောင်းလဲသွားတဲ့ကျမရဲ့ပြုမှုကိုအံ့ဩကြီးစွာနဲ့ကျမနောက်ကနေပါလာတယ်တဖြည်းဖြည်းနဲ့မိကြောင်ရုပ်ထုကြီးကိုနီးကပ်လာတာနဲ့အမျှထိုနေရာကိုရောက်လာတယ်မိချောင်ရုပ်ထုကြီးရဲ့ကြောပြင်ကအရာကိုထွန်းထွန်းလွန်းလွန်းတွေ့ရပြီးရတနာတတတလုံးမိချောင်ကြောပေါ်ရှိဆင်လိုကြောရိုးများပေါ်မှာရတနာတတတလုံးကိုတင်ထားပြီးအဲ့ဒီတတကိုတန်ကျိုးများနဲ့ချီနှောင်ထားတဲ့တတန်းအတော့ဝင့်လွန်းတဲ့အတွက်တကယ်ကိုမိချောင်တကောင်လာပဲရတနာတတဆစ်လာပဲမှတ်ထင်ရတယ်မနှင်ဝေရမိချောင်ကြီးရဲ့ကြောပေါ်ကရတနာတတကိုအตายာပုတ်သက်ကြည့်တယ်ဒီမိချောင်နဲ့ဒီတတကရုပ်ထုသဆိုတဲ့တကယ်ဦးစစ်တိုင်းပဲအတော့ဝင်လိုက်တာနော်ဟုတ်တယ်နင်ဒီမိချောင်ကြီးနဲ့ဒီယတနာတတအတော့ဝင်တာလည်းမပြောနဲ့ရှင်နာဇယဇလန်တပုတ်ရှိခဲ့ဘူးတယ်ရှင်နာဇယဇလန်ဟုတ်လားဟုတ်တယ်နင်ဒါဆိုရင်နှင်းကိုပြောပြပါလားနှင်းကိုကိုပြောပြတာထက်ဒီကြောင်ကရသက်ကြီးကိုမေးရင်ပို့ပြီးတော့ပြည့်စုံမယ်။ဒါဆိုရင်ရသက်ကြီးစီကိုသွားကြစို့နှင်းရဲ့စိတ်တွေဘလို့ဖြစ်မှန်ကိုမသိဘူး။ဒီလိုထူးခြားတဲ့ရုပ်ထုကိုတွေ့ရတာရှင်ထဲမှာလွမ်းတလို့လို့ငိုချင်းတလို့လို့နဲ့သူ့ရဲ့အကြောင်းကိုသိရင်ပို့ပြီးတော့မျက်ရည်ကျမယ်။နှင်းအရင်သိရှင်းလာပြီကွယ်။ဒီလိုပြောဆိုပြီးရွာဦးကျောင်းသွားရောက်တယ်။ကျောင်းတင်ကံပေါ်ရောက်တော့ရသိတပောက်တွေ့ရတယ်။ကျမတို့တငယ်ချင်းတစုမှပါလာသောငွေများကိုနဝကမလှူဒါန်းမှုပြုခဲ့တယ်။ကျမတို့တငယ်ချင်းတစုပါလာသောငွေများကိုနဝကမလှူဒါန်းမှုပြုခဲ့တယ်။ရသိကြီးရဲ့ဘွဲ့နမယ်ကဥဆန်ဒီမှဖြစ်ပြီးသာသနာပြုလုပ်ငန်းဖြစ်တဲ့ဖျားတဲ့ချင်းကျောင်းဆောက်ခြင်းတွေကိုလောက်ကင်ဆောင်ရွက်ပြီးကမ္မထံတရားတွေစီပြတ်နေသူဖြစ်ကြောင်းသိရတယ်။ရသိကြီးမှာတရဝါများကိုမြတ်တတရားလက်ကင်ထားဖို့ဆုံးမစကားပြောဆိုတယ်။ကျမရဲ့စိတ်ထဲမှာမိချောင်ကြီးနဲ့ရတနာတတရုပ်ထုကြောင်းကိုသိလို့လှလို့ရသိကြီးကိုမေးမြန်းလျှောက်ထားမိတယ်။ဘာရသိကြီးဒီစီဒီတော်ရဲ့ဆောင်းတန်းကမိချောင်ကြီးရုပ်ထုကြီးရဲ့ကြောကုန်းပေါ်မှာတတကြီးတလုံးတင်တာရတွေ့ရပါတယ်တခြားဆောင်တန်းမှရှိတဲ့မိကြောင်ဆောင်တန်းနဲ့မတူဘူးတမှုထူးခြားနေပါတယ်အဲ့ဒါအကြောင်းထူးမြတ်ရှိရင်ပြပြပေးပါလား
အမေရှိတော့လဲပြောပြရတာပေါ့ဒါပေမဲ့အကြောင်းပေါင်းကစမ်းကြဲလုံလို့ကြာရသူတွေရုံနိုင်ဖွဲ့ရမရှိဘူးပြောပြပါဘာရက်သေးရဲ့တပေးတော်မာတို့သိရှင်လို့ပါဒါဆိုရင်လဲပြောပြရတာပေါ့ကွယ်ဒီလိုနဲ့ထူခြားစမ်းကြဲသောဖြစ်ရက်နဲ့တူတူကျနာဖွဲ့ရဆက်လန်တခုရဲ့အဓိကပါဝင်ခဲ့တဲ့မိဆောင်နဲ့ရတနာတတအကြောင်းကိုအံ့ဩစွာကြားနာသိခဲ့ရတယ်။သာသနာအေးရင်မြေရွာဦးကျောင်းကလေးအကျင့်သိက္ခာနဲ့ပြည့်စုံသောဆရာတော်ဦးစောတိကဟာဒီကျောင်းရဲ့ကျောင်းတိုင်းဆရာတော်တစ်ပါးဖြစ်တယ်။ဆရာတော်ကနေ့စဉ်မိမိပြုလုပ်နေကြကမ္မထံတရားတွေကိုစီပြန်ပြီးညနေမှအိပ်စက်တယ်။ဒီလိုအိပ်စက်နေစဉ်အိမ်မက်ထဲမှာဒီကြောင်တကောင်ကချုံမော်လှပါတဲ့လူလင်းပြိုသွင်းကိုပြောင်းပြီးဆရာတော်ထံကိုရောက်လာပြီးတော့ပြုမြော့တယ်။အရှင်ဖုရားတပေးတော်၆ထာအပ်ပါတယ်။တပေးတော်သည်ယေတနာများစွာနဲ့တိတ်ထိပေါက်ကျင့်စဉ်ကြံကြီးတစုပါရှိတဲ့ယေတနာတတကြီးကိုဆောက်ကြနေသူဖြစ်ပါတယ်။ယခုတခါလောဘရှမတ်သားများကလိုက်လံ့ချဖွေပြီးအန္တရာယ်ပြုနေကြပါသဖြင့်အရှင်ဖုရားအားအပိတိုင်လှူလို့ပါသည့်ကြောင့်လာရောက်၆ထာအပ်ပါသည်ဖုရားဘလို့ယတနာပစ္စည်းတွေနဲ့တိတ်ထိပေါက်ကျင့်စဉ်ကြံဟုတ်လားဒါတွေဟာဖုံးကြီးနဲ့မသက်ဆိုင်ဘူးတကားအရှင်ဖုရားတပေးတော်ကိုတနာတပြည့်လက်ခံပေးတော်မူပါဆရာတော်ကြီးနှုတ်တော်မပွင့်ခင်မှာလက်နိုးလာတယ်ထူခြားသောအိမ်မက်ဖြစ်ပေမဲ့ဆရာတော်ကြီးမှာစိတ်မဝင်စားဘူးအနာပါနာကမ္မထံတရားတော်များကိုသာစီပြန်ပြီးမနှက်မူသောအလင်းရောက်ခဲ့တယ်။ဒီလိုနဲ့စိတ်ဆွလန်းမှုမရှိတော့လဲ။၃ရက်ဆက်ပြီးဒီအိမ်မက်ကိုမှတ်ခဲ့တယ်။၃ရက်လုံးလုံးအိမ်မက်မက်လို့ထူခြားလှတဲ့အိမ်မက်အကြောင်းတစုံတရာထူခြားမှုအတွက်ပုပ်ပါနမိတ်ပင်လုံးဟုထင်မြင်လာတယ်။ဒါကြောင့်မို့ကပ္ပယကြီးဖြစ်တဲ့ဦးညိုမောင်ကိုသူ့ရဲ့အိမ်မက်ကြောင့်ကိုပြောပြတယ်။ဦးညိုမောင်မှလည်းဆရာတော်ဤမိကြောင်မှလူအသွင်ကိုပြောင်းလဲပြီးခြေတနာများနဲ့တိတ်တိပေါက်ကျင့်စဉ်ကြောင်းထူဆန်းတဲ့အိမ်မက်ကိုရေမုတ်စုဥဖိုးထော့ကိုပြောပြမိတယ်။ရေမုတ်စုဥဖိုးထော့ဟာမိကြောင်နဲ့ပတ်သက်ရင်အလွန်ကိုကြွန့်ကျင်တယ်။ပုံတို့ပတ်စတနိုင်ချီမှအစကမ္ဘီတာဖြစ်စဉ်ဇက်လံတွေကိုကြားဖူးနာဝရှိတယ်။ဆရာတော်ဤမတဲ့အိမ်မက်မှထူခြားသောမိကြောင်များနဲ့ပတ်သက်နေမယ်လို့ယုံကြည်မိတယ်။ဥဖိုးထော်ကငယ်စဉ်ထဲရာချောင်းဖျားချောင်းနှမပင်လယ်ပြင်အတွေ့အကြုံကြွယ်ဝသူလည်းဖြစ်တယ်။ရေလောက်တာဘဝမှာတနာဆက်ရာဆက်ဆုပ်ဖွဲ့ရာသွေးညှိနှံစွန်းတဲ့အတွေ့အကြုံရှိတယ်။ထမတဆင်ရေလောက်တာဘဝကတဆင်တက်ပြီးရေမုတ်ဆူမိချောင်ဖန်းသူအဖြစ်ပြိုင်ဘက်ကင်ကြော်ကြားလှသူတယောက်ပဲ။သူဟာမိချောင်ဆိုတဲ့အနံ့ရယုံနဲ့မိချောင်ကိုမိအောင်ဖန်းနိုင်လောက်အောင်အထူးကျွမ်းကျင်သောရေမုတ်ဆူကြော်ပဲ။၎င်းတို့ရဲ့ကိုနဲ့မကွာဆောင်ထားသောလက်နက်မှာတနိဖူတနုမိန်ကျိုးခွေအစီကျိုးနဲ့ဖော့များတဆင်ထားတဲ့မိချောင်ဖန်းလက်နက်ပြည့်စုံအထူးသဖြင့်မိချောင်ဖန်းမဲဆိုရင်ညအချိန်မှာဖန်းကြတယ်ရှင်မုတ်စုဥဖိုးထော်ကသူ့ရဲ့နောက်လိုက်တပည့်တွေကိုတောင်စက်မှထိုင်ဆောက်ပြီးမိချောင်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုရှင်းပြတတ်တယ်မိကြောင်အမျိုးအစားကတော့တော်တော်များတယ်ဒါပေမဲ့အဓိကတော့ခေါင်းရှင်နဲ့ခေါင်းတူနှစ်မျိုးစုပြီးခွဲခြားထားတယ်ခေါင်းတူကနှာတံတူပြီးဝိုင်းနေပါးစပ်ပိတ်လိုက်ရင်သွားအပြင်ဘက်ကိုအဆွဲငေါထွက်နေတတ်တယ်မိကြောင်တို့ရဲ့စတုထက်အောက်သွားကတခြားသွားထပ်ဖို့ရှိတယ်ဦးလေးကျွန်တော်တို့စီမှာရှိတဲ့မိကြောင်ကခေါင်းရှင်တွေလားဟုတ်တယ်ဒိုးနိုင်ငံမှာရှိတဲ့မိကြောင်တွေကခေါင်းရှင်မျိုးစားတွေပဲဒီကောင်တွေရရှေအောင်မှနေနိုင်ရှင်အများဆုံးတနာယီကြကြော်ပဲပြီးရင်တော့ရေပေါ်တက်ပြီးတော့တက်ရှူရတယ်။သူတို့အများဆုံးနေတဲ့နေရာကတော့ဒီရေတက်ကြရှိတဲ့ရေငန်ပိုင်းနဲ့ရေချိုဆက်မြဝတွေချောင်းဆုံတွေမှာရှိတဲ့ပြတ်တော်တွေမှာအနေများတယ်။ဦးလေးမိချောင်တွေရဲ့မျက်လုံးတွေကညာဘက်မှာဒုံးနဲ့မိထိုးကြည့်ရင်မိတဝင်းဝင်းနဲ့တတော်အရှောင်တောက်တယ်နော်။ဒါရင်ဘယ်ကမလဲမိကြောင်မှာဂမ်ဘီယာဆန်းဆန်းလှုပ်ဝတ်တဲ့မျက်လုံးနှလုံးပုတ်ပါတယ်။ရေမျက်လုံးနဲ့ကုန်းမျက်လုံးပေါင်းလေးလုံးရှိတယ်။မ
mi chào má nhặt lông lì lông xí để hát là u lì. Học để câu nhặt lông cả lùi đuôi của tuy ra để tâm mà nhặt lông. Ta bị mẹ công bố của chị nị xem mà chị ông mà ba đứa chị nị lệ sô ra miền hành để nhặt lông nhặt lông xí để. Ở đây xem nhặt lông. Ở đây lùi thu xa để nhặt lông miêu cả mi chào má bé xí để. Ta cha ta đâu mà mà xíu. U lê bia cả má bé mi chào má. Nhất lòng lì lòng xì mà tì à đò rè. Xe mốc xù lòng mè xù yên mì chàng rùi yè thù chà mù hù tì ổ tì à mè. Tà rò yè bìu mù gà gò à đò ăn đì à xì mì xì tì à mè. U bà mà xù chà bà xù mì chàng tà khao hà lạ đà bìen tàng xà mà mì tìn thà bì kháng gù gòng bà lè thà yên tù yè ảnh nì bà huynh chì mà tù gò tò khà bì mè xàng tù mì xù chàng bà kì nè xì bà yên bè. Tà mà mò hù tông sơ cô nhất nam mù về nhất bao cô nhất nam mù thái yên thì mi chồng chỉ thể chỉ đây chân tu mi chồng hà nhất hệ mà xin này bị sụt ra tin này đây ở đây mi chồng hòa chạy mấy chuyện anh đây xin này lùi thoát biến này ông nhất bao cô cảm chịu thà ra về ở đây chạy nhiều mà bà lão chỉ để mi chồng xin này bị gì mà phan này cô bà sắp bà toa mẹ mi chồng hòa nhất anh đi đâu ai cô sao bị sụt rồi bà lùi tin này mà lại u lì mi chồng sụt ra, chỉ có ở lùn này để trở qua, ở lùn lại ban nè để, đi đó tua đó, thì đến xa xa phải biết mà lấy. Ta bị mẹ, chỉ mốc sụt ra đó tí tiền để. Nhất chỗ thầy cô, mi chồng sau là bị sụt yên, ai đi bảo huynh chị mà, ngập bùn đến ông cả, hoài ông bà là tật để, ngập bùn đến ngã sụt ra, tu cố sai yên, ở xây đâu chưa để sụp bị, lùn rồi cả tay mà sai chiều, tuy ai xây cả, hoàn bài thế má bé chỉ để. Ngập bùn trên mà toa lê rồi cả ở không lê bé, tu cái gì ở ta rồi quên lấy bát đất đấy. Ngập bùn đi ngã đổ khay nhà bị sụt yên, mi chồng xin nể để lô ta tri thay ở đâu mẹ. Là bên nhà ye là giàu nè chú chú, tại ye ye tất là tờ đi ye nhà cả cần sâu sai bầu đấy. Xe rồi chỉ mà cầm mặt hàng ship nhà nhà mà cho bị, câu nể xin nể tờ hoa rồi cô, âm nhạc trên bề huy nhất đã bù bị. Tôi sẽ xây thể mà anh mắc của thu tư đi giá bí cháu nè mà nì mà quý nhất xây cận của tòa cháu kè rè. Nhớ dễ của chị dân tất cả hòa rùi cô nhất đã bố nì xin mà nì mà quý khắc lần lần nì à mà thiên đông tất cả mẹo là để lưu thêm mì đề. Đập chế phía nì là rồi mà thiên đông lưu thêm à tòa mẹ mẹ tất cả mà mẹ chồng chỉ tất cả nhé ưu con chân nì tiêu tùy à rè. Thôi mẹ chồng gà xe rò thân cô ưu đi bí khắp phía phía mặt mặt cú khăn lạ rè. Sự ả rò mà, gần xa mà nhất đạo bố tài xin, đạp hồ á mà nông sụp bè đi chi xoá chân nì đè. Thu ạ khai mà, mi chồng phần đề mốc sụt đất tại, sự ả rò nè mất lạc mất cầu nhau nì đè. Tự đồ ạ, ở cú lùm yu nhá chạy mà, gần xa mà sự ả rò cô đuôi ả lô thu xa nì đè. Sự ả rò bà là, nhá chạy mà đồ bà lông nì lè. Hò hò, xe rõ ná mà bà chí lẻ chí sơ. Mà lâu mà gần nè áp chết tổ lê nhá chênh cả lạp chết đê đuệ biết ta xoá mà đuệ áp bù. Đà cháu mô đê đê xe xe rõ ná gồ tu chí rõ ở lùng gồ mà âm phơi ám nhìn quên ổ đuệ áp rê. Mì chóng tức không bà là cho bò mà ở xong gà lê tất lần lần nè đọc bà nì đê tất đà chí gồ tàn chô nè chí đá bà là. Tất rõ mình đuệ áp rê mình quên gà âm mạng bê là về nhà về lấy nhà ở về căn sân này mình đi mua quần nè mà tôi đu cha cha chỉ mà là để mi chồng được công việc cho công thầm mà tận chỗ phía sân thà để chụp ở trong thôn này để tận tất đạt được lòng cô xin lòng tha bi anh mi cô tây anh em lúc khác này tiêu tuổi già đấy xe rồi cả thôn mi chồng cô tuổi già này em mất thêm mà lưu về cô cho tôi sáu cô tự đi nhà mi để em mất nên là tuổi bằng sáu bi mi chồng về cho công thầm mà quên lên nỉ để tất đạt thêm mà chơi nguôi chết na rồi vậy tới khi bao chân đất sòng vậy bà này mà xây đồ vậy xây để mà lù lù tì để ta bị mẹ xây đồ mà lỗ bà đồ ta mua hạt xây kiến sinh bị cầm thân để nhà xịp nhà nỉ để tu đồ xin để học phi lô thôi tất đạt của lẽ xây mà nguyên sa bù mi chồng chị à mấy cha đồ mù để à tên mi chồng ở tiền về chết na miền này được quá, tới khi bao chân đi ngã trầm lùi bì, ngã đi
ကမ္မထံတရားတော်ကိုသာကျင့်ကြံနေတဲ့အတွက်အသင်ရဲ့ပစ္စည်းတွေပြန်ယူသွားပါလို့ဒီလိုဆရာတော်ကမိကြတော်မိကြောင့်မှနားလဲသည်အလားသူ့ရဲ့အမိကိုရန်ကရန်ကမြက်အတွင်ဘက်သို့တဖြည်းဖြည်းကုခတ်သွားတယ်မိကြောင့်ကြည်နေတကွာစေတနာစီချက်ထားတဲ့တတကလေးကိုတွေ့ရတော့မုတ်ဆိုတတိုင်အလိုကိုရမတ်တမိတယ်ဒါကြောင့်မို့ဆရာတော်ចောင်းဘော့ကိုပြန်ကြွမှာမုတ်ဆိုတတိုက်မိကြောင်နဲ့ကြည်နောက်တော့နောက်ကြောင်ခံပြီးလိုက်ပါသွားတော့တယ်မိကြောင်ကြည်မှာအန်တရယ်ကိုမတီးလို့တတကြည်နဲ့တူတူမြေယိုတလျှောက်နှေးကွေးစွာကုခတ်နေတော့တယ်မုတ်ဆိုတတိုက်အကြိုက်တွေ့ပြီးမိကြောင်ဖန်မုတ်ဆိုတွေမှာမိကြောင်တင်မကဘူးစေတနာတွေပါရှာမှာမို့လို့တနုကိုတိတိချာချာကင်ပြီးတော့မိကြောင်နောက်ကိုတဲကြီးမဲကြီးလိုက်ခဲ့ပြီးမုတ်ဆိုနဲ့မိကြောင်ဘသူကကန်ကောင်းမလဲဘသူကကန်ဆိုးမလဲမသိဘူးရေမုတ်ဆိုဥဖိုးထော်တဖြစ်တဲ့ဖိုးလုံးတပည့်ဖြစ်တဲ့မောင်လှတို့နဲ့တူတူလှေကိုလှော်ခတ်ပြီးမိကြောင်နောက်လိုက်ခဲ့တယ်ဥဖိုးထော်ကလှေဦးမထိုင်ပြီးပဲ့ပိုင်မှာမောင်လှထိုင်နေလှော်တက်ကိုရေသက်မကြရအောင်ကျွမ်းကျင်စွာလှော်ခတ်တယ်လူသားနဲ့မိကြောင်တို့ရဲ့ပြိုင်ပွဲဟာစပြီးလူသားတွေကလှေကိုအသက်မကြအောင်အလိုကျွမ်းကျင်အောင်လှော်ခတ်စစ်ကပါမူနားပါပြီးလှင်မြန်လှတဲ့မိကြောင်ကြီးရေထဲကိုငုတ်ချို့သွားခဲ့ပြီဖိုးလုံးမိကြောင်ကြီးတော့ငုတ်သွားပြီးတနုကိုအသိမ့်ပြင်တာဖိုးလုံးကတနုကိုအသိမ့်ပြင်ထားပြီးစောက်ကြည့်တော့မိကြောင်တရံကဲသူခတ်မဲ့မဲ့အရာကိုမလှမ်းမကမ်းမှတွေ့ရလို့တနုနဲ့လှမ်းဖြစ်တယ်ဖိုးလုံးပြစ်တော့တနုကအမှန်တကယ်မိကြောင်ကြီးကိုထိမှန်တယ်မိကြောင်ကြီးမှာထိမှန်သွားတဲ့တန်ရာတတစီဖို့ရေအောက်ကြံပြင်ကိုငုတ်ရှုသွားတယ်ဖိုလုံးမိကြောင်ကြီးကိုတနုထိတ်သွားလို့ရေအောက်ကြံပြင်နဲ့ပုတ်တိုက်ဖို့ငုတ်သွားပြီးတနုချော့တာရေအောက်ကြံပြင်နဲ့ပုတ်တိုက်လေလေတနုဖျားကသူ့ကိုယ်တည်းကိုစောက်ဝင်လေလေတန်ရာပူရလာမယ်နောက်ပြီးအသက်ရှုဖို့အတွက်ရေပေါ်ကိုပြန်တက်မယ်ဒါကြောင့်မို့ကြိုးကိုချော့တင်လှုပ်ပြီးရော့ဥဖိုးထော့ပြောတာမှန်တယ်မိကြောင်ကြီးမှာတနုထိထားတဲ့အတွက်ရေအောက်ကိုငုတ်ရှုလိုက်ရေအောက်ကြံပြင်းနဲ့ပုတ်တိုင်းလိုက်ရေဘော်ကိုပြန်တက်လိုက်နဲ့ပြေတန်းလိုက်တန်းဆော့နေသလိုရေထဲမှာမိကြောင်ကြီးမောပန်းစားပြုတ်လာပြီးပြီးတော့လှိမ့်လို့သမားတနုကင်သမားတွေလည်းစိတ်မော်လူမော်ဖြစ်နေပြီးမိကြောင်ဖန်ရန်ဖိုးတာထူတို့လူတစုလှိမ့်တစင်းနဲ့အနောက်ကပတ်လာတယ်ချေမလှေကိုကူညီပေးရင်မိကြောင်ဖန်ပွဲကူပါပါဝင်ဆင်နွှဲဖို့ပဲမိကြောင်ကြီးမှာအလွန်ပါနဲ့တယ်တိတရှိရေပေါ်ကလှေနာမှာကက်ပြီးပေါ်လာတယ်လှေဝမ်းဘက်ကိုအမိနဲ့ရိုက်ချတယ်ဥဖိုးထော်မှာအတွဲကြုံရင်းကျက်သူ့ပြီးပြီးလှေဝမ်းဘက်ကိုဝှက်ချတယ်ဒါပေမဲ့မောင်လှမှာမိကြောင်ကြီးရဲ့အမိနဲ့ရိုက်ချက်ကြောင့်ရေထဲကိုထိုးကြတယ်မောင်လှအမိနဲ့ရိုက်မိလို့တန်ရရသွားပြီမဲ့သတိလက်မလွတ်ဘူးကုံဘုတ်ကုခတ်သွားတယ်မိကြောင်ကြီးမှာရန်သူတယောက်ကိုတိုက်ခိုက်နိုင်လို့နောက်ထပ်တိုက်ခိုက်ဖို့ရေပေါ်ကိုဥကောင်ကြီးမော့လိုက်တယ်ဒီမှာအခွင့်ကောင်စောင့်နေတဲ့ဖိုးလုံးကနောက်ထပ်တနုတ်တချောင်ကိုပြစ်လွတ်တယ်ထိချက်ပြင်းနေတနုတ်တန်ချောင်မိကြောင်ကြီးမှာရေထဲကိုတဝုံဝုံရုံးကပ်နေလို့ရေပြင်တဝိုက်ကြီးမားသောလှိုင်းတွေထပြီးခွဲကတော့တတန်ဖြစ်နေပါတော့တယ်ဒီကောင်ကြီးနောက်ထပ်ထိပြန်ပြီဒါပေမဲ့မိကြောင်ကြီးမှာဇွဲကောင်းနေရေပြင်ပေါ်မှာတရိပ်ရိပ်ပြေးသွားနေတဲ့ဖောင်ကျိုးများကသူ့သွားရလမ်းကြောင်းတိုင်းဘောလောပေါနေတယ်ပြေးသူဟာပြေးလိုက်သူဟာလိုက်နဲ့နိုင်ရီတတော်ကြာညောင်းခဲ့ပြီဥဖိုးထော်တို့လူတိုက်တနုနှစ်ချက်ထိမှန်ထားတဲ့မိကြောင်ကြီးအောင်သေးအောင်သားကိုစားရတော့မယ်လို့အပိုင်တွက်ပြီးဝမ်းသာပျော်ရွှင်နေပြီးတော့ရတနာတတရာပစ္စည်းတွေကိုပိုင်ဆိုင်ရတော့မှမူပြုံးတပြပြထို့စင်မှာမိကြောင်ကြီးရဲ့ထူခြားသောလက္ခဏာတွေကိုတွေ့ရတယ်မိကြောင်ကြီးကရှေးပြင်ထက်မှအမိကိုယမ်းပြီးသူ့ရဲ့ကြီးမားလာတဲ့ဦးကောင်းကြီးကိုသုံးချိန်သုံးကငုတ်လိုက်ပေါ်လိုက်လှုပ်ပြီးရေအောက်ကိုငုတ်ချို့သွားတယ်ဦးဖိုးထော်ဒီအပြုတ်မှုကိုကြည့်ုံနဲ့ကောင်းကောင်းသဘောပေါက်တယ်調査တမျှတော့အချင်းနှစ်ဖြစ်ပါပြီ။ဘာလို့လဲဖေ။မိချောင်ကြီးရေကြောက်ချသွားပြီထင်ပါရဲ့။ဖ
ချစ်ရိုးဖြစ်စဉ်ထက်စမ်းကြဲတဲ့ဖြစ်ကိုတွေ့ရတော့အားလုံးအံ့ဩတယ်။ဥဖိုးထော့ပြောတဲ့ရေကြောက်ချတဲ့ဆိုတော့ကိုရှုံရခက်မရှုံရခက်ကြားလည်းမကြားဘူးမြင်လည်းမမြင်ဘူးလို့ဝေခွဲမရဘူး။အဖေရေကြောက်ချတဲ့ဆိုတာကျွန်တော်မယုံဘူး။ခုနကပဲတနုထိထားလို့သူ့တကူလုံးတုတ်ရှိပြီးသားဖြစ်နေပြီပဲ။ကျွန်တော်ရေအောက်ကိုဆင်းပြီးငုတ်ကြည့်မယ်ဖေ။မတော်နဲ့တာမတော်နဲ့ဥဖိုးထော်ရဲ့စကားမဆုံးခင်မှာဖိုးလုံးမှာရေအောက်ကိုခုန်ဆင်းငုတ်ချို့သွားတယ်။တာဖြစ်သူရေအောက်ကိုငုတ်ချို့သွားတဲ့အတွက်ဥဖိုးထော်လည်းရေအောက်ကိုတူပါလိုက်ပါသွားတယ်။လာရောင်ရဲ့ထထိန်သားမှုကြောင့်ရေအောက်ချွွန့်တော်တဲ့မှာအပီးတိုင်းသူ့ရဲ့ဥကောင်းကိုထိုးဆိုင်နေတဲ့မိချောင်ကြီးကိုမတဲမကွဲတွေ့ရတယ်။ဖိုးလုံးမှာခါမထိုးထားတဲ့ဓမီနဲ့ထိုးကြည့်တော့ယတနာစီချက်ထားတဲ့တတလေးကိုပါတွေ့ရတယ်။ဖေရတနာတက်တာတွေ့ပြီဓမြောင်နဲ့တန်ကျိုးတွေကိုဖျက်လိုက်မယ်မလုံနဲ့သားမလုံနဲ့အနာမကတ်နဲ့အန္တရာယ်ရှိတယ်ဥဖိုးထော်စိုးရိမ်စွာပြောတယ်ဒါပေမဲ့ဖို့လုံးမှာဘလို့မှပြောမရဘူးလောဘရမတ်စုံနဲ့အန္တရာယ်ကိုမမြင်တော့ဘူးမိချောင်ကြီးအနာကတ်ပြီးတော့တန်ကျိုးကင်လိုက်စင်မှာမိချောင်ကြီးရဲ့အမိမှလှုပ်ရန်ပြီးအချိန်ပြင်းစွာနဲ့ဖို့လုံးကိုရိုက်တယ်ဒီလိုဖြစ်လာမှန်ကြိုတင်သိတဲ့ဥဖိုးထော်မှာတာဖြစ်သူကိုကြောက်လန့်စွာအော်တန်နဲ့တူတူတွန့်ပြစ်တော့မိချောင်ကြီးရဲ့အမိနဲ့ရိုက်ချက်ကိုပြင်းပြစွာသူခံလိုက်ရတယ်။ရှေးပြင်တစ်ခုလုံးသွေးချင်းချင်းနေသွားတယ်။မိချောင်ကြီးအမိနဲ့ရိုက်ချက်ကပြင်းထန်လွန်းလို့နံရိုးတွေအပိုင်ပိုင်ကျိုးပြီးရှေးပြင်မှာပဲတစ်ခဏချင်းအသက်ဝိညာဉ်စတေးခဲ့ရတယ်။လွန်လေခဲ့သောမနှစ်ပိုင်ကသမားဖြက်လက်တဲ့မိချောင်ဖန်ရှင်မုတ်စုဥဖိုးထော်မှာအခုချိန်မှာမိချောင်ကြီးရဲ့လက်ချက်နဲ့အသက်ဆွန့်သွားရချပြီးကြွန့်ကျင့်လိမ်မှာလှပတယ်ဆိုတဲ့မွေလဲပဲဆရာမွေကိုက်လို့အသက်ဆုံးချုံရတယ်လို့ရှင်မုတ်စုဥဖိုးထော်ကသူ့ရဲ့သားကောင်းဖြစ်တဲ့မိချောင်တကောင်ကြောင့်အသက်ဆုံးချုံခဲ့ပြီးတချို့မိချောင်တွေကအသက်ကိုအသေးခံပြီးချွွန့်နှွန့်ထဲမှာခေါင်းငိုက်ဆိုင်ပြီးအပီးတိုင်ရေကြောက်ချသွားတတ်တယ်သူခန္ဓာကိုယ်ကိုဗေမုတ်စုံလက်ကုံမှာအရောက်မခံဘူးဖခင်ပြောတဲ့စကားကိုပြန်လဲကြားရောက်မိတယ်သူအလိမ့်လိမ့်အသက်ဝိညာဉ်ကင်းမဲ့နေတဲ့ဥဖိုးထော်ရဲ့ခန္ဓာကိုယ်ကြီးကိုထမ်းပိုးပြီးကံကျဲကိုယူလာတယ်ဥဖိုးထော်ရဲ့တပည့်တပန်တွေရောက်လာပြီးအဖြစ်ဆိုးချတဲ့ဆရာရဲ့အလောင်းကိုစိတ်မကောင်းစွာငိဆိုင်ကြည့်နေတယ်ဖို့လုံးမှာယူကျုံမရတသားသားဖြစ်နေတယ်ဖေသေးတာကျွန်တော်ကြောင့်အဖေကမသွားပါနဲ့လို့အထန်တန်တားတဲ့ကြားတွေကအန်ဒီရတော့တို့တာကျွန်တော်တကယ်သေးတင့်တာကျွန်တော်ပါကျွန်တော်ကိုကျွန်တော်ခွမလွတ်ဘူးဖိုးလုံးကိုအားလုံးဟာဖြောက်ဖျားဝိုင်းဝန်းပြောဆိုခဲ့တယ်ရှင်နာဖွေရာဖြစ်ရက်တွေကဒီလက်တာပြင်မှာအမှန်ပဲဖြစ်ခဲ့ဖူးတယ်ရေအောက်ပါရတနာပြည့်စည်များနဲ့တိတ်ထိပောက်ကြံထက်ထားတဲ့တတကိုကြောမလွယ်ခဲ့တဲ့မိချောင်ကြီးရဲ့အလောင်းမှာအမှန်တကယ်ရှိတဲ့မကြုံစဖူးထူခဲ့တဲ့ဖြစ်ဆိုကြောင့်ဖိုးလုံးတယောက်အသိတရားရပြီးတော့မုတ်ဆိုလုံးကိုဆွန့်လွတ်ခဲ့တယ်။ဘာရသက်ကြီးပြောပြတဲ့ဖြစ်ရမှန်စလန်လေးကလည်းတတော်စမ်းကြဲတာပဲ။ဒါနဲ့မိချောင်ဆောင်တန်းကိုဘသူကလှူဒန်းခဲ့တာလဲ။ဒီမိချောင်ရုပ်ထူဆောင်တန်းကိုဘာရသက်ကြီးလှူဒန်းခဲ့တာပေါ့။ဒီဖရားတော့မိချောင်အိမ်မက်ပေးခဲ့တဲ့ဆရာတော်ကြီးကမကထာတဲတော်မူခဲ့တဲ့ဖရာပါ။ဘာရသက်ကြီးဟာခြေကြောက်ချသွားတဲ့မိချောင်ကြီးကိုသတိရစေဖို့ရဲ့လူတွေရဲ့လောဘမိကဘလောက်ထိကြောက်စရာကောင်းပြီးကြေခွဲဖွဲ့ရဖြစ်နေတိုးရတဲ့တရကတစ်ခုဖြစ်တက်ထားခဲ့တာပါ။ဘာရသက်ကြီးရဲ့စိတ်တနဲ့တရားလူကတာမန်လူတွေလှူနိုင်ခဲ့လို့တပည့်တော်တို့ချီးကျူးပူဇော်ပါတယ်။မချီကျူးပါနဲ့တကာမလေးတို့ရဲ့ဖခင်စကားကိုနားမထောင်လို့ဖခင်ဆုံးချုံရတဲ့တမိတ်ကကြောက်ရသေးကြီးပေါ့ကြောက်ကြောက်အဖေသေးရပါတယ်ဆိုပြီးကျူကျုံမရဖြစ်လွန်လို့ကိုကိုကိုတောင်တသက်ဖို့ကြံခဲ့မိတယ်ဒီမှာရင်ဒီကြောင်ကဆရာတော်ကြီးကကံကြောင်တရားကသူ့ဘာသာသူဖြစ်ပေါ်လာတဲ့ကြောင်ဟောပြပြီးဆုံးမတော့အခုလိုချက်သေးဝစ်ပြီးတော့ဖခင်တို့ကြီးစုပြီးဒီဆောင်တန်းကြီးလှူဒန်းခဲ့တာပါ
မိချောင်ကြီးကလည်းသူ့ကြောင့်နဲ့သူယတနာပစ္စည်းနဲ့တိတ်ထိပေါက်ကြံကိုလာပေးတာကျုပ်တို့လိုလောဘသားတွေရဲ့ရံပြမှုကြောင့်ပျက်စီးခဲ့ရတဲ့အတွက်ကျုပ်မှအယံအပြစ်ကြီးတယ်ဒီဝိကျွေတွေကြည်စီဖို့ဒီဖျားမှာတသနာပြုရှင်အာလုံးတွဲဆုတောင်းမြတ်တာပို့ပေးနေပါတယ်တတို့ပါဖျားတပေတော်မာတို့ကိုပြန်ခွင့်ပြုပါအောင်ဒီလိုနဲ့ရှင်နှင်းဆက်ခွဲဖြစ်ရက်တွေများစွာဖြစ်ပေါ်ရနေမြေကရုပ်ထုကြီးကိုနှုတ်ဆက်ပြီးတော့အင်ပြန်ခရီးနှင်ခဲ့ကြလေတော့တယ်ညွတ်ညွတ်မိုင်မိုင်အုပ်ဆိုင်နေတဲ့ဘကိုးယုမကြီးဘကိုးယုမကြီးထဲမှာသပင်ဝါပင်ပန်းပင်တွေစုံလင်စွာပေါရောက်နေတယ်လို့ရောမော့ဖွဲ့ရာတန်တာဖွဲ့ရာတွေကောင်းတဲ့ဂမ်ဘီယာဇက်လန်တွေလည်းရှိတယ်တနာရီလွန်လို့ပုံပြင်းလွန်လို့ဇက်လန်ပေါင်းများစွာအနက်ထူရှားအန်ဖွဲ့ရာကောင်းတဲ့တူဝနာတိန်ကြီးငမင်းကျိန်စာဒီရကုံတွေယူမတော်ကြီးတွေမှာဖြစ်ဖြစ်ခဲ့ပူတယ်ချဲလူကြီးသူမတွေပြောဆိုခဲ့သောစကားတည်းရမှာတရားဟောတာနားထောင်ပါနိဗ္ဗာန်ရောက်နုနုဆေးစာဖက်ရာနားထောင်ပါယောဂပြောင်းနုနုတိုက်စာဖက်ရာနားထောင်ပါဥစ္စာရနုနုဆိုတဲ့နိုးသုံးပါးကိုပြောလို့ရှိတယ်တဝနာတင်ကီငှမင်းကြောင်းနားထောင်ရသည်မှာတိုက်ဆတခုအလားဥစ္စာရနနုထဲမှာပါဝင်နေလို့တဝနာတင်ကီငှမင်းကြောင်းနားထောင်ပါကတထဲဖြစ်နုနုဆိုပြီးဆက်ဆုပ်ခဲ့ပူတယ်ဟိုးအရှင်ကဆိုရရင်ဒီငှမင်းကြောင်းမှာဒနာရီတပုတ်တပွဲထင်ခဲ့ကြတယ်ဒါပေမဲ့ငှဖန်တော်လိုက်မှုဆိုတွေနဲ့ထုံငှမင်းတွဲဆောင်ခဲ့ရမှာတနာရီမှာပြည့်စရာသက်သေးတရကသဖွဲဖြစ်ပြီးတော်လိုက်မှုစုတတိုင်းနဲ့ငှမင်းတို့ရဲ့ထူဆန်းသောဇက်လံတွေဖြစ်ပေါ်လာတယ်ငှမင်းရဲ့တနာရီအဖြစ်ချဲလူကြီးသူမတွေပျော်စမတ်ပြုခဲ့တယ်ပုံပြင်လေးရတော့လွန်ခဲ့တဲ့နှစ်ပေါင်းရှားပေါင်းများစွာကဒီနေရာတီတီသရိုမတော်ကြီးတဲမှာမင်းနေပြည်တစ်ခုရှိခဲ့ဖူးတယ်မင်းနေပြည်မှာတူဝနာသင်ကင်းမင်းကြီးအုပ်ချုပ်မှုပြုခဲ့တယ်။တူဝနာသင်ကင်းမင်းကြီးဟာတိုင်းသူပြည်သားတွေကိုရှင်ဝယ်သားလို့သဘောထားပြီးကျင့်နာစွာအုပ်ချုပ်စဉ်တခြားမင်းတွေရဲ့ရံပြူးမှုကိုမလိုလားလို့ဒီတောတောက်များကာယံထားတဲ့တိုင်းထနေမှာမိသည့်တိုင်းပြည်များနဲ့မှအဆက်အသွယ်မလုပ်ဘဲထိတိယက်တည်ခဲ့တယ်။ရိုးမတော်ကြီးမှာတိုင်းသူပြည်သားတွေအတွက်သီးနှံအစုံတာငါပြည့်စုံစွာရရှိသောအီတိုင်းပြည်မှာဘသူရဲ့အကူအညီမှမလိုပဲအေးချမ်းတရားဝပြောတယ်။ပြီးတော့တဘာဝတယံဇာတာတွေလည်းမြေကားပေါ်ထွက်လာပြီးချွေငွေတွေလည်းပေါ်များကြွယ်ဝစွာပိုင်ဆိုင်ခဲ့တယ်။ဒီလိုအေးချမ်းပျော်ရွှင်စွာနေထိုင်ကြရင်တနေ့တော်ခါမှာတဘာဝဘေးဒဏ်ကြောင့်ကြီးမားသောမြေငလျင်ကြီးတွန်းလှုပ်ပြီးတိုင်းပြည်ပျက်စီးခဲ့တယ်။မြေငလျင်ကြီးစွာတွန်းလှုပ်ပြီးတိုင်းသူပြည်သားတွေရဲ့အသက်စီစိမ်ပြည့်ဝင်ရာသီကိုတွေ့ရတော့မင်းကြီးဟာဗဟုစီစင်မြင့်ထက်ကိုတက်ပြီးတောင်းစုတစ်ခုပြုတယ်ကျွန်ုပ်ဤတိုင်းသူပြည်သားများတည်ကြည်ပြည့်စီသည်ကိုမြင်တွေ့ရသည်မှာကျွန်ုပ်ရဲ့အသက်နှလုံးကိုကြိမ်မီအောင်သလိုလွန်စွာနာကြီးပူလောင်လွန်လှပါတယ်ကျွန်ုပ်တို့တိုင်းပြည်မှာပိုင်ဆိုင်သောချွေငွေယတနာများလဲမြေပြင်ကြီးအောက်သို့ရောက်ရှိခဲ့ပြီးအကယ်၍ကျွန်ုပ်သိလွန်ပြီးသောနောက်ကျွန်ုပ်သည်ဤယတနာချွေအိုးများကိုဆောက်ချုပ်ရသူဖြစ်ပါစေ။ယတနာချွေအိုးနှင့်ထိုက်တန်သောသူများကိုလည်းကျွန်ုပ်ဝါပေးကမ်းနိုင်ပါれ။သို့သောကျွန်ုပ်ရဲ့ထူးကဲမွန်မြတ်သောစိတ်ကောင်းစေတနာကိုဖြည့်ဆည်သူသည်လည်းကျွန်ုပ်ဤဘဝဆက်ဆက်တိုင်းတည်ရှိမဲ့ယတနာများကိုဖြည့်ဆည်မဲ့သူတွေလည်းဒီလိုပြုလုပ်တော်နေမှာနေမကူခင်အသက်ဝိညာဉ်ပြည့်စည်ရပါစေသာဒီလိုထူဆန်းသောကျင်စာတစ်ခုဆိုပြီးဗဟုစီစင်မြင့်ထမကြီးစွာသောမြေကြီးအကြောင်းကြီးအတွင်ကိုခုံချပြီးအသက်စတေးခဲ့တယ်မင်းကြီးအသက်ပေစတေးသွားသလိုအကြောင်းကြီးသည်လည်းတိုင်းပြည်လုံးကိုဝါမျိုးဖြစ်စီခဲ့လို့တိုင်းပြည်ကြီးနဲ့တကွချွေငွေယတနာများတိုင်းသူပြည်သားတွေပါမြေကြီးအောက်သို့ရောက်ပြီးတေကျေပြက်စီခဲ့ရတယ်။တူဝနာတင်ကီမင်းကြီးကနှရွဆန်တော်မူပြီးမ
Majakin, Shuma doji dreamer, Chuyang a Saint Chito, no minji pitware. Tangto pitari le, Shuma dom yanji dreamer, Jenga taraka, no bang song lin swap pitware. Namema, Nam yum yudu yet chintakin pilare. Tunga meha, the changam yan name dube, Tusha do gungjima, not a gong long, Chuyang a Saint Topa nebi. Name ye ugama, Nino yang shito. Chiliare uminji de shang, lapa swapo bounide. Tunga mea, boa boa matin de gere, the sata yajau, chue o shido a chago tibi, do ye chue umiago, so chato a nepi, chue o shido a shama, a dentally shide. Labi nedrima, nga bang chayan bi, piochu mutuzoa, liang jay when nili shide. Dinao do ye umiango no bi santa baga. ဆောင်းထားသူဟာကိုပြောက်တဲ့ဟုအဆိုရှိတယ်။ဒီနောက်ငမင်ဟာထုံငမင်ရဲ့အသားကိုစားရင်ထုံသူဟာကာယသိတိပြီးတဲ့ဆိုတဲ့စကားတရထားတယ်။ဒါကြောင့်မို့ဒီပုံပြင်ကိုကြားရသူမဟုတ်ဆိုပြီးရှုမတော်ကြီးတွင်မှာသူဝနာသင်္ကီငမင်ကိုတွဲလို့တွဲညာရှာဖွေတယ်။ငမင်ကိုတွဲလျင်နေချင်းညာချင်းကြည်ပွားချမ်းသာမယ်လို့ထင်တယ်။ ဒါတော့ချစ်နှစ်ပေါင်များစွာကလေးရှိခဲ့တဲ့ပုံပြင်တွေဒါပေမဲ့ငှက်မင်းနဲ့ပတ်သက်လို့အကြောင်းအရာတစ်ခုကရိုမတော်ကြီးတွင်မှာစတင်လှုပ်ရှားလာတယ်။ဒီမှာငှက်ထောင်မုတ်စုဥဖိုးထော်ကစတော်ဇလံဥဖိုးထော်ဟာငှက်ထောင်မုတ်စုဖြစ်တာနဲ့အညီငှက်များကိုကောင်းကင်ပိုက်ဖြစ်ထောင်ဖန်းနဲ့မနှက်မိုးလင်းရင်သူ့ရဲ့ကောင်းကင်ပိုက်မှာငှက်တွေမိနေတယ်။ငှက်တွေအများကြီးပါလား တင်နေတော့ငါပွားပြီဥဖို့ထော်မှာတကူတဲ့ရေယူပြီးငှက်တွေကိုကောက်ထဲတော့အပေါက်သေးပြီးဘေးဝိုင်းသောငှက်တောင်တဲကိုတကောင်ချင်းဖန်းထဲတယ်ငှက်တွေမှာအဖြူအနီအဝအစင်ကြစသဖြင့်အရှောင်းသွေးစုံလင်တယ်ဒီလိုငှက်တွေကိုလှောင်ရင်ချင်းထဲထဲနေစဉ်နောက်တော့ကောင်ကိုဖန်းတော့သူအလွန်ကိုမအံ့ဩတဲ့ဟဲ တင်ငါတကောင်လုံးချွေရောင်တွေပါလားတတော်လှတဲ့ငှက်ပဲဥဖို့ထော်မှာလှောင်ရင်တဲကိုမထည့်ပဲငှက်လေးကိုကင်ကြည့်တယ်ငှက်လေးမှာသူ့ကိုကြောက်လန့်ခြင်းမရှိပဲအလွန်တာယာသောမြည်တဲ့နဲ့မြည်တွန်နဲ့နဝင်ရှိုးတဲ့တေးသွားတဲ့ပုဂ္ဂိုလ်တီကျူးသည့်အလားလွန်စွာမှနားထောင်လို့ကောင်းလာတယ်တင်ငါတော့တခြားငှက်တွေနဲ့မတူဘူးထူးခြားတဲ့ငှက်ပဲ ဒီလိုတွေးထင်ပြီးသူစားရင်ရှူလာတဲ့ငပြောသီးကိုကြွေတော့ငှက်လီမှာချက်ခင်ကလေးကရင်းနှီးပြပမာငပြောသီးကိုအေးချမ်းစွာစားတယ်။ဥဖို့ထော်လဲရေဘူးထဲကရှိကိုအနီးရတေးရွက်ကိုခွက်လို့လှုပ်ပြီးတိုက်ကြွေတော့ကောင်းမွန်စွာရှိတောက်တယ်။ကြမ်းတမ်းလှတဲ့မုတ်စုဖြစ်ပေမဲ့ဒီချွေရောင်ငှက်လေးရဲ့အပြုတ်မှုကိုကြည့်ကျင်တဲ့ချက်ခင်စိတ်တွေတဖွာဖွာပေါ်ပေါက်လာတယ်။ ဒါကြောင့်ချွေရောင်ငှက်လေးကိုငှက်လောင်အိမ်မှာမထည့်ပဲခြေထောက်ကိုကျုပ်ချပြီးပခုံးထပ်မှတင်ထားတယ်။ငှက်လေးရာဥဖိုးထော်ထားတဲ့တိုင်ပခုံးထပ်မှနာပြီးဥဖိုးထော်သွားသောနေရာကိုလိုက်ပတ်လာတယ်။ဥဖိုးထော်လည်းသမင်းစားချင်ရောက်ပြီဖြစ်လို့အရှိတ်ကောင်နဲ့တပင်တပင်အောင်မှထိုင်ပြီးတော့သမင်းစားဖို့ပြင်ဆင်တယ်။ဒီတော့ပခုံးထပ်မှချွေရောင်ငှက်လေးမှာတဆဆာအော်ပြီး တခြားတပင့်တပင်ဘက်ကိုလှည့်လိုက်ဥဖိုးထော်ဘက်ကိုလှည့်လိုက်နဲ့ခဏမငြိမ်ဖြစ်နေတယ်ဥဖိုးထော်ရဲ့စိတ်ထဲမှာတင်ငှက်လေးရငါ့ကိုဟိုဘက်ကတပင့်ချိတ်ကိုသွားစေချင်တဲ့သဘောများလားမသိဘူးဒီလိုတွေးပြီးငှက်ကလေးအုံမြင်နေတဲ့တပင့်ကြီးစီကိုသွားတယ်အပင်အောက်ကိုရောက်မှငှက်လေးရဲ့အော်တယ်မှာတိတ်ဆိတ်သွားတယ်တပင့်ကြီးအောက်မှာထမင်းထုပ်ကိုဖွင့်ပြီးစားခဲ့တယ် တပင့်ကြီးရဲ့ဘေးဘီကိုကြည့်လိုက်တော့သူ့အပင်ကြီးရဲ့နဘေးမှာကြီးစွာသောတံပိုးကြီးကိုတွေ့ရတယ်။တံပိုးကြီးပါလားအထဲမှာမွေတွေပါတယ်ရှိမလားမသိဘူး။ဒီလိုစဉ်းစားမိပြီးပခုံးထမငှက်လေးရဥဖိုးထော်ရဲ့ကိုပေါ်ကနေခုန်ဆင်းလာပြီးတော့တဆဆာအော်မြင်ပြီးတံပိုးကြီးနဘေးကတပင့်ကြီးရဲ့အမျက်ပွားကိုထွတ်ဆိတ်ဆွဲငင်းရှူနေတယ်။ ဒီငါအမျက်ပွားတွေကိုဘာလို့ဆွဲရှူနာလဲ။သူ့နှုတ်တီအားနဲ့ဆွဲလို့ကဘာရမှာလဲ။
ตัวเล็กๆมากูสวยจีมาอุปโภคเถอะงักเลยสวยตัวลูกตั้งโบเบกาเต็มยี่ปวารีกูสวยจีเถอะตัวเล็กๆใครมาเนื้อลูกอาชีพอาชีพแต่อาสาวสวยเลยอุปโภคเถอะเลยเช่นนั้นลุงบีเพ่งทางจ้าตัวเลยตั้งโบจีมาทั้งพ่อกูสาวบีเช่นห้องเปลี่ยนส่วนเนื้อเล็บอยู่จ้าตัวเลยอุปโภคเถอะมาเล็บจ้าตัวเลยด้วยเต็มบ้านน่าจีตัวลูกเล่าวันเนื้อปุ๊บตบี จิ้งเงาลดลงอยู่ลดได้แต่มาอยู่ร่างเอาเด้ดีเลยเชียวบีตั้งโบจีเล็บอยู่ยากุลันจีโร่อาบ้าบ้าช่วยด้วยบ้าล่ะเจ้าแขมยาแต่มียาจะมาช่วยยาวุ้นเล่นนี่เด้ช่วยจูนัดดาวแล้วก็ด้วยกูด้วยอะไรอุปโภคมาตัวยาแต่ช่วยแน่ดูดาสุลูมูลูเป็นชูเสียไม่ใช่ตัวประวัติสุลูดีเล่ามียาเด้ช่วยมียากุมันมีผู้บุ ลุงสวามาวันตาอายาพิมิดเดออุปโภคมาเบบี้กูเกะเข็บีช่วยได้พิเศษมียากูจงอยู่บีตัวยาลอยดึงกูเทไลเดชะตนารีชาบีพิลูเองกูเปลี่ยนบูเปลี่ยนเส้นเดที่ชะตนารียาลูตัวไม่เมาเปียเปียเมจะสู้เชนช่วยยังเงลีกูก้ามุนสวาจุ้ยมวยเศร้าเช้าทำเมลูดุยบีเงลีกูบุคคลธรรมะทำบีโรลายาลงเล็บยังเกเร ลาแค่ตัวตัวสกุลเช้าเงลีมาทศสาอมีบีตอนแรกก็เล่าจิ้นเล่าจิ้นลบไปด้วยสมบัติอมีเดจะรู้เช่นเงลีย่าตัวสิกุลมาไล่เชิญบุลาที่ตอนแรกมาเป็นนิกเกิลชิโลลาที่ลบย่อร้องเงลีมาลุสกานาเลติลาเบตทศสาอมีนิโลเชิดเอาโจพีเบเดดินเอาปะคงธรรมะน้องพ่อจึงเกินสอดจินทาเร เงลีมาตุยะปะคงธรรมะยิ่งแต่สอบปาลาบีน้องส่งตังเจกูเช่าโตแต่สาสาอมีบีอุปโภคทอยะปะคงธรรมะอันนี้ก็ว่าเป็นกูเพียงแต่ตัวเลยเจสุเชงเงลีมีตะแกรงเงาควายตัวบีละอุปโภคทว่าดีลบย่อร้องเงลีมาแต่สาสาอมีตู้นกสติละอมีนี่เลยแต่เอาจ่าโรอุปโภคนี้กูเพียงกาเวกาต้องปะปะบีชูมาโดยจีดึงกูเพียงเวตัวโตเลย อุปโภคเลยเงลีกูมีสิทธิ์จะส่งจีบีวันตาสวรรค์เนี่ยต้องเอาเปลี่ยนเส้นละเลยเดี๋ยวพี่เปียกูช่วยเช่าตัวอุปโภคกับเปลี่ยนเจ้าตัวที่ว่าลงจากตีเดที่มาทนายจิตพูดรู้ทิ้งแค่ยาเลยตัววันนั้นจริงๆก็มีจังมาช่วยตัวช่วยตาเรียนเสร็จกูเปลี่ยนเลยตัววันละเลยถ้าเจ้าเลย ตัวนาติงกิงก็มีอาจารย์นาทองบาตะเทพเช่นนุนุสุเรเปียสมาพิจารณ์ได้ที่มางาชามุสุริยาช่วยเงาชาวพุระนิลาจ่าชิกะบิเมเชยังมีเป็นมาด้วยทว่าใช่มากังกังเดลุสุยามละกังโซตุลุสุยามละแค่เขตต้องเงลินเนมันมีเรื่องเบจงด้วยยาตุมุสุติยาปอบเอาละเลยตุนเมียสามี ตัวงัดหอบีจาเรซากะเลจูงงาเป่าเวงัดด้วยกูจอบียองชาเรตัวยาได้งัดมียากูตะบีซาลีจอจูจอบเพลลบีลูซิกายาเนียมาช่างชาตอลงเนอตมวยวันจังผิวเดตัวชูมาตอเรมากองเก็บไปมียาทางบีเองกูเปลี่ยนตัวเรมันนั่นโมตอเลียงใช่มะงัดไปด้วยงัดด้วยมินิติวตัวยาเรจึงงัดด้วยเทมาทุชาสวาช่วยเอางัดลีตะกองกูตัวยาเร ทุกงาโก้ไปกับพี่บีพันซีสิมางาเลียไล่เต้นปลาอะไรที่น้าลอยเด็กโก้แท้แม่ลูกดอกงาเลียมาทศสามีบีอาจารย์พังโก้เลี้ยงยาสักขบีดอยช่องกันเนี่ยสามียานาโก้เดียใส่จานลูกจานพิลูงาเลียโก้ลอยเด็กโก้สอบพิเทเร่ที่ลูกงาเมียสวาชาลูกงาเมียโก้ลอยเด็กโก้แทบีเปลี่ยนผู้ตอนลันได้เปลี่ยนเส้นลาโร ต้องขับไปเช้ามาเอาวิสัยยังสูงวิสินทาร์เร่ไม่เคลื่อนตัวตายเนี่ยตัวส่งเนี่ยอุ้ยงับพันลาดาละเอ๋เฮาเด้จมารู้งับเลือดกูรู้ชินรู้งับด้วยอากงลงเปลี่ยนยังแค่ปะละงับด้วยอากงลงไม่เช้าไหนบุแต่เช้างับด้วยไม่เช้ายังนี่ปะช่วยยังงับเลือดกูรอช่างแค่ปะเนาะไม่ยังบ้าบุงับไม่มากูเปียบีทิ้งเอาแต่จุยมา
ไอ้ที่งักการมาตั้งคำบูตัวเตยินทุกข์ใครเศร้าไหมเศร้าจับตาเรียกูงานไม่ยงจีบูเนินรู้แล้วงานไม่ช้ำบูอุเลี่ยช่วยเอาเงินเรียกูช้ำแก่ป่ะตัวตัวมาไล่แค่เนี่ยไม่ยอมเบาสุมาตัวยังเองกูเศร้าเถอะไม่มาพิจิตรกูพยาบุเงินเรียกูเราเองได้มาเถอะเด้ไม่มาดิงานเลี้ยงก็ช่วยยังเลี้ยชิสยาเลยไม่มาดิงานเลี้ยงกูรอไม่ช้าบุไม่เอางานจะจุ่ยไหมงานเลี้ยงช่วยยังเลี้ยชิสยาเลยมาตบปานเนี่ยมาตบยินยันได้สาปานได้สามาเลยแกเหรอเจ้าเจ้าสู้ๆงานเลี้ยงกูทุบปีเลี้ยงกูเลี้ยชูเลยงานเลี้ยงมาต้องเป็นนักชาพลับพลับจะตัวเลยดิงะเลี้ยงชูได้เราไม่ตีบุตอนเลี้ยงมาด่าไปเป็นสันดางั้นเลยเลี้ยงกูทานให้ครบผู้ทากูอันยาวสามีเล่ากูจะส่งเดียวกันเลี้ยงชูตลุบพี่ปีตัวมออาจิมาและเธอมาดามาชุดเดียวลุจ่าปีเดอตัวทลายเธออุ้ยชงกาตุเล่มอยู่กูเซเว่นตัวเลยพี่พี่มาเลี้ยงตัวพี่ด้วยลุงสาวมีสันลุงเดไม่จำมีกาตัวเล็บพี่เล็บจะมาหนีตัวสามีขณะดื่มมาเลี้ยมิวมาทัดดันลันใส่ปีมาชูมันละเตวเวงแก่เลยสามีเยสันนิเตมาเงยตาป้าอังเจ้าเล่นจะเอาเหตุเดลัชมีเยอตันเจ้าชวนเรียลูดุยพี่ลาเลยตุ้มเอามีมีนรอสามีลูกบงกุซาส่งชิมพี่เลยแต่แกรอเลี้ยงกูช่วยสิงกามาตีตีได้ด้วยสามีหาใส่ปูนิสิช่วยเอาเงินเหลือไว้คุปยันตันตัวแกปีเมนโดว่าตัดต่อมาลาไปถึงอาการช่างงามหอบผู้ตัวน่าตึงขีงงามเมนโดก็โจเป้จินลุยชาวลาระเมนโดว่าตัวตะโพจันสีดองามเมียจินสาเต้นหาพองามเมียจินสาฮัลลาฮาวเดตัวเยจินสาเตียมยาตาเรชะนาชวยโอเน่ไทยดันตุมยาโกตัวเปกันในบาซิลุสุดดังตัวลุตัวตะโกพิสิตัวเนมกูเขียนตะวิญญาณจะบาดเจ็บลุจังสูเกเรสามีหาพามาน้ำเลบเดินงั้นลีกูตะพูดจังสีรอตุยตะกูเอชินเปียดาบอกอ๋อเนปาวมีอาสวกาจังซาเลกูเชิงที่ดังติชินีบาลาเอลีกูเอตเกสุยินตระวามีอาบอตนาจนาเซชิเมสุยินดังดีโลพิสุมิวเนมจงในบาบูสามีเตซงตัวเรดระใส่มะกองผิดจริงเนี่ยตุ๊ช่วยอย่างอสินชีได้ง่ำเองจังกูจะคู่ทัดได้เจ้ามาส่งในเอาผิดจาระตระวามยากูอาเปจนาตนาใส่ถากาทิ้งเต็งสาวชาวจีนผีจริงสูเกเรง่ำเองยังจริงสาวกูชูมาตาดูยังจริงเดิมมาส่วนเมียสวาทิ้งใจชิเคบาโดเรน่าสินไปเคจาระไม่สวยเมียอาลงกูอัตุเจสุดมาเรชชาดนาตัดดาเชนจ้องมีจ้องจีสุดเดสลันลียาดอที่มาเบบีส่งตัวเกบีพิบารีสลัดดินสับปีแม่สลันตุลีรีกุเลไม่สวยมียาสลัดสามีอาเปจ้าบ่าวองลบยอยินเนเบนุสลายบารีเช